มาสูงค่ะอารมณ์ลาบักเนี่ยลิซาบาโดปีดองสุพัวยินนองไดนดาปีดูอปองโดเขมียฉันไดนดาเนี่ยดิโมแครติกปาร์ตี้จับผิดปาร์ตี้เยอุกราผิดเดชโนอุซายบาวกามิงลาปองเนี่ยปีส่งบาสีจองอุสวาสุดองมิตรปุตตะยินนครสัตตะอัปปาระปีดองสุพัวยินนองไดนดาเนี่ยเขมียနိုင်ငံရေးပါတီတို့မည်သည့်နိုင်ငံတော်ကြီးအေးချမ်းတည်ငြိမ်တိုးတက်ကြီးပွားဖွံ့ဖြိုးဖို့ဥတည်ရည်မှန်း၍ဆောင်ရွက်ရမှာခိုင်မာသောပါတီရဲ့ယုံကြည်ချက်ရည်ရွယ်ချက်ရည်မှန်းချက်နဲ့တကွမူဝါဒလုပ်ငန်းစဉ်များကိုချမှတ်ကြိုးပမ်းကြရမှာဖြစ်ပါတယ်။ရှန်တိုင်းသားများဒီမိုကရက်တစ်ပါတီဟာနိုင်ငံရေးပါတီမှတ်ပုံတင်ခွင့်စတင်ရရှိခဲ့တဲ့26ရက်5လ2010ရက်နေ့ကစပြီးမိမိတို့ပါတီရဲ့ယုံကြည်ချက်ရည်ရွယ်ချက်ရည်မှန်းချက်များမူဝါဒလမ်းစဉ်များနဲ့အညီ Federal Democracy ပြည်ထောင်စုအရေးမှာတက်ကြွစွာလှုပ်ရှားဆောင်ရွက်လာခဲ့ဒီမှာ9နှစ်တာကာလကြာမြင့်ခဲ့ပြီးဖြစ်ပါတယ်မိမိတို့ဂျာဖြစ်ပါတီရဲ့ယုံကြည်ချက်ကအချုပ်အဖြစ်နိုင်ငံသားတိုင်းဒေသရဲ့နိုင်ငံရေးစီးပွားရေးလူမှုရေးဆိုင်ရာအခွင့်အရေးများကိုတန်းတူညီမျှဖော်ဆောင်ပြ၍မတရားဖိနှိပ်ခြင်းကင်းဝေးမှသာလျှင်စစ်မှန်သောဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုကိုအမှန်တကယ်တည်ဆောက်နိုင်မယ်လို့အလေးနဲ့ယုံကြည်ပါတယ်ဒီနေရာမှာတန်းတူမှုနဲ့ညီမျှမှုဆိုတာမတူညီပါဘူးဥပမာစားကောင်းတော့အတီးသုံးလုံးနဲ့ပုတ်တိုးနေတော့အတီးသုံးလုံးကိုလူနှစ်ယောက်ခွဲ၍ယူကြတဲ့ဥပမာဖြင့်ပြပါမယ်အရေးအတွက်ညီမျှစွာခွဲ၍ယူကြရမှာသုံးလုံးစီရနိုင်မည်ဖြစ်တော့လေခွဲ၍ယူတဲ့ပုံစံပေါ်ငူတည်၍အရေးအသွေးအကောင်းအဆိုးတွင်တန်းတူရဖို့ကတေးသူနဲ့ရယူသူတို့ရဲ့စိတ်ရင်းဆန္ဒနဲ့လှုပ်ဆောင်ချက်ပေါ်မှာငူတည်ပါလိမ့်မယ်နိုင်ငံရေးတန်းတူညီမျှမှုရရှိဖို့ကလည်း၎င်းနဲ့အလားတရာတူပါတယ်ပြည်တော်စုဘွားညီနောင်တိုင်းသားများခင်ဗျာကြာဖြူပါတီရဲ့ရွယ်ချက်နဲ့အီမန်းချက်များကိုရှင်းလင်းတင်ပြလိုပါတယ်ကျွန်တော်တို့ရဲ့အဓိကရွယ်ချက်ကနိုင်ငံအရေးမှာစစ်ကူးရင်မြုံမှန်းချက်ထက်လက်တွေ့အကျိုးရှိဖို့နဲ့ထိတ်တဲ့ရင်ဆိုင်ရေးစန့်ကျင်ရေးကိုဦးစားမပေးဘဲဖက်ဒရယ်ပြည်တော်စုမြန်မာနိုင်ငံတော်တည်ဆောက်နိုင်ရေးပဲဖြစ်ပါတယ်။ဤမှန်းချက်ကတော့တန်တူညီမျှ၍အေးချမ်းတည်ငြိမ်တိုးတက်ဖွံ့ဖြိုးတာယာတော်ဖက်ဒရယ်ပြည်ထောင်စုတည်ဆောက်ရေး။ဌာနေတိုင်းသားအဖြစ်ပြည်နယ်နဲ့တိုင်းဒေသကြီးအစိုးရဖွဲ့စည်းနိုင်ရေးမိမိတို့တိုင်းသားမျိုးနွယ်စုကိုကိုစားပြုတဲ့ဥဆောင်နိုင်ငံရေးပါတီဖြစ်ရေးတို့ပဲဖြစ်ပါတယ်။ညီနောင်တိုင်းသားများခင်ဗျာယခင်ကဖက်ဒရယ်ဆိုတဲ့စကလုံးဟာ၎င်းအတိတ်ဘယ်ကိုပြောင်းပြန်ဖြစ်အောင်ဝါဒဖြန့်ရိုက်သွင်းခံခဲ့ရလို့လူတကာရဲ့ကြောက်ရွံ့ရှောင်ပယ်ခြင်းခံရတဲ့စကလုံးဖြစ်ခဲ့ရပါတယ်တကယ်တော့ဘယ်အပိတ်တံစောက်မှမစိုးလမ်းကြည့်လိုက်ရင်ဖက်ဒရယ်ရဲ့အတိတ်ဘယ်ကခွဲထွက်ခြင်းမဟုတ်ဘဲပေါင်းစည်းခြင်းသာဖြစ်ကြောင်းတွေ့ရမှာဖြစ်ပါတယ်ကျွန်တော်တို့နိုင်ငံရေးမှာပြည်နယ်တိုင်းဒေသကြီးများကတန်းတူညီမျှရရှိဖို့လိုအပ်တဲ့လုံပိုင်ခွင့်ပြထန်းခွင့်အာဏာများကိုညီညီမျှမျှတန်းတူခွဲဝေရယူကြရပါမယ်။နိုင်ငံတော်ရဲ့မြေပေါ်မြောက်တရားစာတာများအခွန်အခများစီမံအုပ်ချုပ်ပိုင်ခွင့်အာဏာများကိုတိုင်းဒေသကြီးနဲ့ပြည်နယ်များထံခွဲဝေပေးရပါမယ်။ဘ ਹੁ ချုပ်ကိုင်မှုကိုရှော့ချပေးရပါမယ်တိုင်းဒေသကြီးနဲ့ပြည်နယ်များကရတဲ့ရထိုက်တဲ့အခွင့်အရေးများကိုတန်းတူစွာနဲ့ညီမျှစွာခွဲဝေပေးခြင်းဖြင့်ဖက်ဒရယ်ပြည်ထောင်စုစနစ်အစ်မပေါ်ပေါက်လာမှာဖြစ်ပါတယ်ကျွန်တော်တို့ပြောတဲ့လိုလားတဲ့ဖက်ဒရယ်ဆိုတာဒီပုံစံပါပဲဖက်ဒရယ်ဆိုတာကြောက်ရွံ့စရာမလိုပါဘူးခင်ဗျာဌာနေတိုင်းဒေသအဖြစ်ပြည်နယ်အစိုးရဖွဲ့စည်းရေးဒီမှန်ချင်းနေမိမိကိုကြိုးစီးပွားအတွက်အ
อาณาญาอยู่ลูกจินลงอ่ะไม่หอบป่ะมิมิโดทาเนต้ายตาดีตาเลยมิมิโดเยทาเนลั่วฉะกูมิมิอติซงโตแต่พ่นเปียวอ๋อเบ็ดเมียวอ๋อเบลูซิมันซองยะยะมากูอติซงเว่ผิดป่ะแมมิมิโดเล่แท้มามิมิกันจะมากูพันดีไหนขึ้นอาณาชีมาตาเลยมิมิโดปั่วกูอละเส้นไหนมาผิดป่ะแมทีเนี่ยมาตะคู่ผิดสวดเปียวจินตากะรอ နိုင်ငံရေးပါတီတစ်ခုအတွက်အရေးကြီးဆုံးကနိုင်ငံအရေးဆောင်ရွက်ရမှာနိုင်ငံရေးအာဏာရယူနိုင်ဖို့ပဲဖြစ်ပါတယ်နိုင်ငံရေးအာဏာရပြီးရင်နိုင်ငံသားပြည်သူများအတွက်ကောင်းကျိုးချမ်းသာဆောင်ရွက်ပေးနိုင်ဖို့ကိုရည်မှန်းချက်ကြီးကြီးထားရပါမယ်ဒါမှသာနိုင်ငံအတွက်နိုင်ငံရေးပါတီကောင်တစ်ခုဖြစ်လာမှာဖြစ်ပါတယ်နိုင်ငံရေးပါတီတိုင်းဟာနိုင်ငံရေးအာဏာ ရယူချင်လို့အားလုံးကရွေးကောက်ပွဲဝင်ကြတာဖြစ်ပါတယ်။နိုင်ငံရေးအာဏာမလိုခြင်းပါဖြစ်လို့ရွေးကောက်ပွဲဝင်တာလေ။နိုင်ငံရေးအာဏာမရှိရင်ပြည်သူကိုဘယ်လိုကူညီနိုင်မှာလဲလို့ကျွန်တော်မေးချင်ပါတယ်။ဗဒနာအကြဆုံးကနိုင်ငံရေးအာဏာကိုနိုင်ငံနဲ့နိုင်ငံသားများအကျိုးစီးပွားအတွက်အသုံးချနိုင်ဖို့ကအဓိကဖြစ်ပါတယ်။ကျွန်တော်တို့ပါတီကတော့နိုင်ငံရေးအာဏာအတွက် ရွေးကောက်ပွဲဝင်ပါမယ်။နိုင်ငံရေးအာဏာရမှကျွန်တော်တို့ပြည်내နဲ့ပြည်သူများဖွံ့ဖြိုးတိုးတက်ဖို့အတွက်အခြေခံကြတဲ့လန္ဒရာစီမံကိန်းများအလုပ်ကင်ခွင်လန်းစီမံကိန်းများစီးပွားရေးစီမံကိန်းများစိုက်ပျိုးမွေးမြူရေးစီမံကိန်းများပညာရေးကျန်းမာရေးစီမံကိန်းများမြေသိမ်းရာသိမ်းပြည်ထနာဖြည့်ရှင်ရေးစီမံချက်များအစရှိတဲ့ လူမှုဘဝဖွံ့ဖြိုးရေးစီမံကိန်းများကိုဆောင်ရွက်နိုင်မှာဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့ရည်မှန်းချက်နောက်တစ်ခုကဌာနေတိုင်းဒါအဖြစ်ပြည်내နဲ့တိုင်းဒေသကြီးအစိုးရဖွဲ့စည်းရေးပဲဖြစ်ပါတယ်။ညီနောင်တိုင်းဒါများခင်ဗျာကျွန်တော်တို့နိုင်ငံဟာတိုင်းဒါမျိုးနွယ်စုများစုစည်းနေထိုင်တဲ့နိုင်ငံပါ။တိုင်းဒါမျိုးနွယ်စုကြီးများရောမျိုးနွယ်စုငယ်များပါတနင်္ဂနွေလုံး ပြန့်ကျဲရုံးနိုးနေထိုင်နေကြပါတယ်ဒီမျိုးနွယ်စုများဟာမိမိတို့တစုချင်းအလိုက်စုစည်းညီညွတ်မှုကနေပြည်ထောင်စုတိုင်းဒေသများအားလုံးစည်းလုံးညီညွတ်မှုကိုဖော်ဆောင်ကြရမှာဖြစ်ပါတယ်တိုင်းဒေသလူမျိုးစုအများအခြေပြုနိုင်ငံရေးပါတီများကမိမိမျိုးနွယ်စုစည်းလုံးညီညွတ်မှုကိုဖော်ဆောင်နိုင်မှသာပြည်ထောင်စုစည်းလုံးမှုကိုအထောက်အကူပြုနိုင်မှာဖြစ်ပါတယ်ဒါဖြင့် မိမိတိုင်းသားမဆိုမိမိနေထိုင်တဲ့နယ်မြေဒေသတိုင်းသားမျိုးနွယ်စုများနဲ့တဟဆာတာဖြစ်မှာမိမိဘဝရှင်သန်မှုအသက်မွေးမှုကိုထပ်ကူပေးနေတဲ့နယ်မြေဒေသကျေးဇူးတရားကိုနားလည်ခံစားတည်တတ်မှသာလဲကျွန်တော်တို့လူချင်းတဲ့ဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုနိုင်ငံပေါ်ပေါက်လာမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့အားလုံးဟာကိုနေတဲ့မြေ ကိုတောက်တဲ့ရေကိုပွားကိုတိဆောက်ကြတဲ့ဒေသကိုတစ္ဆာမဖောက်ကြဖို့လိုပါတယ်မိမိကိုယ်ကိုမိမိနေထိုင်ရာဌာနေတိုင်းဒါမြအဖြစ်ခံယူပြီးဌာနေတိုင်းဒါတို့ရဲ့နိုင်ငံအရေးကြိုးပမ်းဆောင်ရွက်ရမှာပါဝင်ပူးပေါင်းဆောင်ရွက်ကြပါလို့တိုက်တွန်းပြောကြလိုပါတယ်ညီနောင်တိုင်းဒါမြခင်ဗျာကြားဖြူပါတီရဲ့မူဝါဒသဘောထားကိုအကျင့်မြဖော်ပြလိုပါတယ် နိုင်ငံရေးစနစ်မှာပါတီစုံဒီမိုကရေစီနိုင်ငံရေးစနစ်ကိုလိုလားလက်ခံထားပါတယ်ပါတီစုံဒီမိုကရေစီစနစ်တွင်နိုင်ငံသားတိုင်းရရှိအပ်တဲ့နိုင်ငံရေးအခြေခံခွင့်ရေးများတန်းတူတင်းပြကြပ်ပြရရှိမှသာလျှင်အချင်းချင်းတန်တဲ့ကင်းရှင်း၍ခိုင်မြဲသောတိုင်းဒါတွေးဆညီညွတ်မှုကိုဖော်ဆောင်နိုင်မှာဖြစ်ပါတယ်ထို့မှအချို့ချာအာနာ ဒီတန့်ခိုင်မြဲသောပြည်တော်စုကိုတည်ဆောက်နိုင်မှာဖြစ်ပါတယ်။နိုင်တကာဆက်ဆံရေးကဏ္ဍမှာငင်းချန်းစွာအတူရှင်တွဲနေတဲ့ရေမူကြီးငားရက်တို့ကိုအခြေခံ၍အချမ်းနိုင်ငံများနဲ့ချစ်ချွေရင်းနှီးစွာဆက်ဆံသွားပါမယ်။စီးပွားရေးကဏ္ဍမှာတိုင်းဒေသလူမျိုးတိုင်းစာဝတ်နေရေးဖူလုံရေးလူနေမှုအဆင့်အတန်းမြင့်မားပြီးကမ္ဘာနဲ့ရင်ပုံတန်းနိုင်ရန်လွတ်လပ်သောဈေးကွက်စီးပွားရေးစနစ်ကျင့်သုံးရပါမ
Lumukandama, Nangandaga Asimi, Amyoda Jamaye, Sang Shomu, Asimamya, Aumian Pituya, Sangya Bame, Matemaneya, Akame, Chigan Binyasinene, Dainda Sabimya, Dwepet Denjaye, Posaunaya, Juban Bame, Nangandagane, Yimbang Danendo, Atet Muin Jamugu, Ataku Bunendo, Asimin Binyaye Gule, Dainda, Nangandada, Dandu Nimia, Dinu Sibu Nangang, Sonya Yabame, Nangando, Dote Pumbu Yema, Sibua Yene, Binya Yeha, Adiga Mounting A Pidlo, Lamban Sadu Yene, Aloga and Kuelamia, Long Lodo, Leseta, Yashipu Duga, Adiga, Doubtimia, Pichabare, Dichega Sawumia, Pumbu Aule, Sonya Pu, Luabame, Bidon Zubua, Ninon Dainda Miakmia, General Lula down that day, Federal Democracy, Nangandogo, Tore Lama, Natang Sanga Kunit, Padiso, a tutu yoga boyha, Jopiet Doyame, the Garda Chepe, Piabare, Didagago, Jopiet Dona and Boga, Lu Tuye, Bubong Boymu, Miaza Lua Bare, Lu Tuga, Mamanganga, Maybe Bahama, Gogu, Gozabiume, Gozlene, Padigo, Mambanganga, Yubi Bahama, Luya Bandango, Lane Mapiabare, Mugambi, Lumagongi, Mapitalo, Lugambi, Mumagombi, Yenle, Dambi, Nenabame, Dajang, Luman, Badiman, Yuiche, Maybe Jabalo, Alenet, Mita Yakan, Taitum, Piojalo Bare, General, Shandain Damia, Democratic Party, Japu, Badigado, Mimidoye, Yongji Chet, Yimanchet, Muada, Lunganse, Miadai, Bidon Subwa, Ninon Dainda Miae, a Jo, Nanga, Jogo, Po Song Yen, a Gompadu, Biang Lebu, Mimidoye, Yongji Chaku, a Yindi, Bidon Subwa did, Di Sao Yan, Miamiando, a Daytan Bulet, Chidu, Chidemi, Pipa Jao, Dembia Yen, Nigon Cho Abarakamia, Alon Jude.